ဒီလောက်ရပြီဆိုရင်ကျွန်တော်တို့ကရပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးတွေရပြီအဲ့ဒါကိုကြိုက်တယ်လို့သေးကြိုက်တယ်လို့ချက်ဒီမှာသွားပြီးတော့ကိုကြိုက်တဲ့ပုံစံမျိုးတွေသွားလုပ်လို့ရပါတယ်ဒီမှာလည်းအဲ့တိုင်းပါပဲကျွန်တော်ဒီကောင်ဒီကနေပြီးတော့ဟိုလောက်ထားတာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ပုံက normal ဒီတိုင်းကြီးပေါ့နော်အလွတ်ကြီးပေါ့နော်ဘာမှမပါဘူးအဲ့ဒါကိုကျွန်တော်ဒီကောင်လေးဒီမှာလာပြီးတော့ဆွဲတင်ထားတာဖြစ်ပါတယ်အဲ့လိုမျိုးလုပ်ထားတာပါနော်အဲ့တော့မိတ်ဆွေတို့လည်းဒီကောင်ကဟယ်လိုမိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဒီကနေ့တော့ကျွန်တော်မိတ်ဆွေတို့ကိုကျွန်တော်က Illustrator မှာကျွန်တော်တို့ရေစက်ပြောက်လေးပေါ့နော် water drop လို့ခေါ်တာပေါ့အဲ့ဟာလေးတွေကိုကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကိုtutorial အနေနဲ့ကျွန်တော်တင်ပြမှာဖြစ်ပါတယ်ဒီကောင်က Photoshop မှာလည်းလုပ်လို့မရဘူးမဟုတ်လုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ Photoshop မှာဒီလိုတေးသေးလေးတွေဆွဲတဲ့အခါကျဒီလောက်ထိကျွန်တော်တို့က resolution ကောင်းကောင်းနဲ့လုပ်လို့မရတော့ဘူးပေါ့နော်သူ့မှာကျတော့ pixel နဲ့ဖြစ်တဲ့အတွက်ဒီအနားသားတွေကဒါအလုံးသိပါတယ်အနားသားတွေကဒီလောက်ထိဟိုကောင်းကောင်းမရတော့ဘူးเนาะအဲ့တော့ကျွန်တော်က Illustrator မှာဒီကောင်ကိုလာဆွဲရမှာဖြစ်ပါတယ်ဒီလိုတေးသေးမွားမွားလေးနဲ့တိတိကျကျလိုချင် resolution ပြောရရင်တော့ resolution ပုံကောင်းကောင်းလိုချင်တော့ကျွန်တော်တို့ Illustrator လာဆွဲမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကောင်ကိုစလိုက်ပါမယ်ဒီမှာကြည့်ပါဒီကောင်တစ်ခုလောက်ထားရင်ကျွန်တော်ဒါတွေအကုန်လုံးလုပ်လို့ရပါတယ်ဘယ်မှာလာ33ပေါ့နော်ဒါမျိုးတစ်ခုလောက်ထားပေးရတယ်ကျွန်တော်ဘယ်နေရာမှာလာ33တုတ်လို့ရတယ်ဘယ်လောက်ထိသေးသေးကျွန်တော်ဘယ်လောက်ထိပဲသေးတဲ့ဟာပဲဖြစ်ဖြစ်ဒီမှာကဒီလိုမျိုးကြည်ကြည်လင်လင်နဲ့ကောင်းကောင်းမွန်နဲ့ resolution ကောင်းမွန်တဲ့အဖက်မျိုးရမှာဖြစ်ပါတယ်ဒါမျိုးကို Photoshop မှာဒီလောက်ထိကောင်းအောင်လုပ်လို့မရပါဘူးဒီပုံစံလုပ်လို့မရတာပြောတာမဟုတ်ဘူးเนาะဒီလောက်ထိ resolution မကောင်းတာကိုပြောပြတာပါအဲ့တော့ Photoshop ပဲလုပ်ချင်တယ်ဆိုရင်တော့ Photoshop ပဲလုပ်ပါဒါပေမဲ့ဒီမှာကတော့ကျွန်တော်ကတော့ပုံကောင်းကောင်းရဖို့တည်းရည်ရွယ်ပြီးတော့ဒီ Illustrator မှာလုပ်ပြမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စလိုက်အောင်ပါဒီကောင်ကိုအရင်ဆုံးကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့အရင်ဆုံး Illustrator မှာ elite ကိုယူပါမယ် elite ကစဝိုင်းဖြစ်တဲ့အတွက်ကျွန်တော်သူ့ကိုစဝိုင်းဖြစ်တဲ့အတွက်သူ့ကိုဒီမှာဒီဘက်2ထဲကနေပြီးတော့ယူရမှာသူ့ကို array ကိုနှိပ်ပြီးယူလဲရပါတယ်အဲ့တော့အသေးစိတ်တွေကျွန်တော်မပြောတော့ဘူးเนาะကျွန်တော်ဗဇက်ကနေပြီးတော့ကျွန်တော်ဘာယူမယ်ဘာလုပ်မယ်ဆိုတော့တခါတည်းဟိုတန်ထွက်ပြီးပြောပြသွားမယ်เนาะအဲ့တော့ကျွန်တော်ဘာလုပ်တယ်ဆိုတော့တခါတည်းကြည့်နားထောင်နေလိုက်လို့သွားလို့ရမှာပါအဲ့တော့ array ကိုနှိပ်ပြီးတော့ကျွန်တော် elite 2ကိုယူပြီးစဝိုင်းတစ်ခုကျွန်တော်ဆွဲပါတယ်အဲ့ဒီစဝိုင်းကိုမိတ်ဆွေတို့စီမှာဒါမျိုးပေါ်ချင်မှပေါ်နေလိမ့်မယ်ပေါ့နော်အဲ့တခုခုပေါ်နေလိမ့်မယ်ဒီဘက်က color fade ဖြစ်တာဒီဘက်က stroke ကိုဖြစ်တာပေါ့နော် stroke မလို့ရတော့ကျွန်တော် crop ပိတ်ထားပါတယ်အဲ့တော့ဒီမှာဒါမျိုးဖြစ်နေတာပေါ့နော်အရင်ဆုံးကျွန်တော်ရလာလိမ့်မယ်မိတ်ဆွေတို့ elite ကိုယူပြီးတော့ shake key နဲ့ဖိဆွဲလိုက်ရင်ဒါမျိုးရလာလိမ့်မယ်နော်ကြံတဲ့ဟာတွေကတူတူပဲဆွဲရတဲ့ပုံစံမျိုးတွေက Illustrator နဲ့ Photoshop နဲ့မှာအတူတူပဲပေါ့နော်အများကြီးကွဲပြားတာမရှိဘူးပေါ့နော်အဲ့တော့တောင်း2တွေ3တာဘာတွေအစားတိတ်မကွဲပြားဘူးဆိုတော့ကျွန်တော်အများကြီးတိုင်းရှင်းပြတော့ဘူးအဲ့တော့ဒီ elite ကိုကျွန်တော် alternate ဖိပြီးတော့ copy တစ်ခုဆွဲတယ်ဘာဖြစ်လို့လဲဆိုတော့လောက်ဆရာရှိလို့ပါနော်အဲ့တော့ဒီကောင်ကိုကျွန်တော်ပုံစံကျွန်တော်လိုချင်တဲ့ပုံစံလေးရအောင် window ထဲကကျွန်တော် gradient ကိုသွားမှာဖြစ်ပါတယ် gradient เนาะ gradient style ကို gradient ကိုသွားမယ်အဲ့တော့ဒီမျိုးလေးပေါ်လာလိမ့်မယ်ပေါ့နော်ဒီ gradient ဆိုတာပေါ်လာတယ်ဒီဘက်က stroke တို့ transparent တို့ gradient တို့ရှိရပေါ့နော်ဒါမျိုးတွေမိတ်ဆွေတို့ဒီမှာပါခြင်းမပါမယ် gradient ဆို gradient ပဲဖြစ်နေလိမ့်မယ်အဲ့အားတွေလည်းဒီ window ထဲကိုသွားပါ transparent ဆိုလည်း transparent ကိုလိုက်ဆက်ပြီးတော့ဒီထဲကိုဆွဲထည့်လို့ရပါတယ်ဒီမှာ transparency ဆိုတာရှိပါတယ်အဲ့ဒါကိုတစ်ချက်နှိပ်လိုက်ရင်လည်းဘောက်လေးတစ်ခုကြာလာလိမ့်မယ်အဲ့ဘောက်ကိုဒီထဲကိုဆွဲထည့်လိုက်ပါတော့နော်အဲ့ဒါဒီမျိုးကျွန်တော်တို့ဒီမျိုးပုံစံလေးရလာမှာအဲ့ဒါကိုမှဒီကောင်းကို click နှိပ်ထားပြီးတော့ဒီမှာကျတော့ကိုလုတ်ချင်တာဟာကို click နှိပ်လိုက်တာနဲ့ဒီမှာ select ဝင်ပြီးသွားပြီအဲ့ဒါဆိုကိုလုတ်ချင်တာလောက်ပါဒါမှမဟုတ် click ဖြုတ်တော့မယ်ဆိုရင်တော့လုတ်တဲ့နေရာမှာတခြားနေရာမှာ click ကိုတစ်ချက်နှိပ်လိုက်ရင်ဒါဆို click ပျောက်သွားလိမ့်မယ်โอเคခုကျွန်တော်ဒီကောင်ကိုလောက်ပါမလို့ click ပေးတယ်ပြီးရင်ဒီဘက်ကဘေးမှာ black and white ကိုကျွန်တော်ယူမယ်ပြီးရင် black and white ကဒီဟာမျိုးမဟုတ်ပေါ့နော် radial black and white ဒါမျိုးပုံစံမျိုးဖြစ်မှာပေါ့နော်ဖြစ်စေခြင်းတယ်ပေါ့အဲ့ဒါကျွန်တော်အဲ့ကောင်ကိုယူလိုက်ပြီးတော့ဒီကောင်ကိုကျွန်တော်ဘာလုပ်မလဲဆိုတော့ transparency မှာ transparent ဆိုတာသိတယ်နော်အဲ့တော့ဒီမှာသွားပြီးတော့ကျွန်တော် normal နေရာမှာ multiply လုပ်မှာဖြစ်ပါတယ် multiply ဖောက်လိုက်မှာပေါ့နော်အဲ့ကြောင့်မှကျွန်တော်ဟာကအောက်ကဒီဟိုကိုကျွန်တော်မြင်ရမှာဖြစ်ပါတယ် normal ဆိုရင်ကျွန်တော်ကဒီလိုပိတ်နေမှာပေါ့နော်အဆင်မပြေဘူးအဲ့ဒါကျွန်တော်က multiply လုပ်လိုက်တယ် multiply လုပ်ပြီးတော့သူ့ကိုကျွန်တော်ကဘယ်လိုလုပ်မလဲဆိုတော့နည်းနည်း gradient မှာပြန်သွားပြီးတော့ဒီအကောင်တွေကိုကျွန်တော်နည်းနည်း setting ပြန်ချိန်မှာပေါ့နော်အလဲကောင်ဝိုင်းတွေကိုကျွန်တော်လိုချင်တဲ့လောက်ထိသွားချိန်မယ်ဒီလောက်လေးသွားထားမယ်ဒီကောင်ကိုနည်းနည်းလေးတင်လိုက်အောင်ပဲပေါ့နော်။တင်ပြကျွန်တော်ဒီလောက်ထားကြည့်မယ်။အများပါပဲဆိုရင်ဒါကကိုစိတ်ကြိုက်ပေါ်မူတည်ပြီးတော့လုပ်လို့ရပါတယ်။ကျွန်တော်ဒီလောက်မှာပဲထားလိုက်မယ်။
အဲ့ဒါဆိုရင်အကောင့်တော့ရပြီပြီးရင်ဒီခုန copy group ထားတဲ့ဒီကောင်ကိုကျတော့ဘာလုပ်မလဲဆိုရင်အရင်ဆုံး effect ထဲကိုသွားမယ် effect ထဲမှာက style light က drop shadow ကိုသွားမှာဖြစ်ပါတယ် drop shadow ကိုသွားပြီးတော့သူ့ကိုကျွန်တော်ကဒီမှာ blur မှာနည်းနည်း drop shadow ချခြင်းဖြစ်တဲ့အတွက် blur မှာကျွန်တော်ဘယ်လောက်ထိ blur လုပ်မလဲဆိုတော့ပြမယ်ဒီမှာ review ကြည့်ပြီးတော့လောက်ပါအဲ့ဒါပို့ပြီးတော့မြင်ရမယ်ဒီမှာဆိုရင် mind နဲ့ဖြစ်နေတာတွေကိုကျွန်တော်တို့က wine ဝင်ရုပ်8ဝင်ရုပ်နဲ့သူကပြထားပါတော့ဒီမှာဆိုရင်ဘယ်လောက်ထိကျွန်တော်လုပ်လို့ရမလဲကြည့်အောင်ပါဒီကောင်လည်းအဲ့ဒီဝင်ရုပ်နဲ့ကျွန်တော်လုပ်မယ်ဒီကောင်မှာ obviously မှာသူကရော့နေတာဖြစ်တဲ့အတွက်ဘာမှမြင်ရမှာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တင်ကြည့်လိုက်မယ် obviously ဘယ်လောက်ထိဒီလောက်ထိရလာမယ်ပေါ့နော်50 60 90ဒါကိုကြက်တယ်လို့တခါတည်းကိုကြက်တယ်လို့နံပါတ်ရိုက်ထည့်လိုက်ရပါတယ်ကျွန်တော်85လောက်ထားလိုက်ပြီးတော့အန်တာပေးလိုက်မယ်အဲ့ဒါဆိုရင်ဒီကောင်ကိုလည်းကျွန်တော်ကသူတို့မျိုးလောက်ရမှာဖြစ်ပါတယ် black and white ကျွန်တော်ပြန်လုပ်မယ်ဒါမျိုးရပြီပြီးရင်သူ့ကိုလည်းအဲ့လို transfer ရမှာ multiply ပြန်တွက်လုပ်ပါမယ်multiply ဒါဆိုရင်ကျွန်တော်ပုံစံလေးကြည့်အောင်ဒါမျိုးပြန်ဖြစ်သွားပြီအဲ့ဒါဆိုရင်ဒီကောင်ကိုဒီမှာပဲတစ်ခါလေးချိန်ကြည့်လိုက်မယ်ဒါမျိုးဖြစ်သွားပြီဆိုမှသူ့ကိုဒီဘက်ကနေပြီးတော့ကျွန်တော်ဒါမျိုးဖြစ်နေတာပေါ့နော်အဲ့ဒါကိုကျွန်တော်90 degree ပြန်ပြောင်းချင်တာဆိုရင် angle ကဒီမှာ angle ပြန်ပြောင်းမှာဖြစ်ပါတယ်90 degree ကျွန်တော်ပြန်လှည့်မယ်ဒါဆိုအပေါ်အောက်အဲ့လိုဖြစ်သွားမှာပေါ့နော်အဲ့ဒါဆိုရင်ဒီကောင်ကိုကျွန်တော်ဒီမှာဆွဲထည့်လို့ရတယ်ဒီကောင်ကိုကျွန်တော်ဒီလိုလေးဆွဲထည့်လိုက်မယ်ဒါဆိုပုံစံအတိုင်းလေးဖြစ်သွားပြီအောက်မှာ drop shadow ပါမယ်သူကအောက်မှာလည်းဟိုပါမယ်အဲ့လိုပုံစံလေးရလာမယ်ဒီကောင်လေးတစ်ထပ်ထည့်ကြဖို့လိုတယ်ပေါ့နော်တကယ်တော့တစ်ထပ်တည်းမကြောက်ဘူးဆိုရင်ဒီနှစ်ခုကိုဆက်လက်ပေးပါဒီပေါ်မှာသွားပြီးဒီကောင်နဲ့ဒီကောင်ကိုစန်တာမှာချိန်ပေးလိုက်ရင်တို့ sorry ဒီကောင်ကိုစန်တာမှာချိန်ပေးလိုက်တာဆိုတို့နှစ်ခုတစ်ထပ်တည်းကြာသွားပြီဆိုရင်ဒီမှာကျွန်တော်ကဒီ reflection ပြန်ဖို့ဒီလိုမျိုးလေးတခုထပ်လောက်အောင်ပေါ့နော်အဲဒါကြမှာသူကနည်းနည်းပို့ပြီးတော့ကြည့်ကောင်းတာထက်ပို့ပြီးတော့အဆင်ပြေမှာပေါ့နော်သူမှာ reflection ပြန်ဖို့လိုမယ်အဲ့ဒါကိုလုပ်ဖို့အတွက်ကကြတော့ Illustrator တခုထည့်ယူအောင်ပါအဲ့တော့ကိုနှိပ်ပြီး Illustrator ကိုယူမယ်စမိုင်းပုံစံလေးကျွန်တော်ဆွဲမယ်သူ့ကိုကြတော့ဒီမှာကျွန်တော်အဖြူရောင်မယ် black and white ကိုပြန်သုံးပြီးတော့ရိုး black and white ကိုပြန်သုံးမယ်ဒီကောင်ကိုလည်း angle မှာဒါမျိုးဘေးတစ်သောင်းဖြစ်နေအောင်မျိုးအပေါ်အောက်ပဲဖြစ်နေတာဖြစ်တဲ့အတွက်90 degree ပြီးရင်သူ့ကိုကြတော့ဒီလိုမျိုးထားပြီးတော့ဒီဘက်ကဒီအမဲရောင်ဒီကောင်ကိုကျွန်တော်ကမလိုချင်ဘူးပေါ့နော်အဲ့မှာဒီ opacity မှာသူ့ကိုလုံးဝ0ထားလိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီအမဲရောင်ကပျောက်သွားပြီးတော့ဒီအဖြူရောင်လေးပဲကြံခဲ့မှာပေါ့နော်အဖြူရောင်လေးကြံခဲ့မယ်အဲ့ဒါဆိုရင်သူ့ကိုဒီမှာတောက်ပြီးတင်လိုက်မယ်ပေါ့နော်ဒီကောင်ကကြီးကြီးသေးသေးပြဿနာမရှိဘူးဒီကောင်ကိုနည်းနည်းကိုလိုချင်တဲ့လောက်ပဲဆိုင်လေးချိန်ပြီးတော့ဒီနားမှာတတ်ထားမယ် reflection ပြန်ဖို့ပါနော်ပြီးတော့ A ကိုနှိပ်ပြီးတော့ direction 2ကိုယူမှာပေါ့နော်ဒီကောင် A ကိုနှိပ်လိုက်မယ်ဒီဆက်ပြောက် point လေးနေအောင်တစ်ချက် click လိုက်မယ်အဲ့ဒါကိုကျွန်တော်ဒီပေါ်ဒီလိုလေးဆွဲတင်မယ်ပေါ့ပြီးရင်ဒီဘက်ဘေးကအနာသားလေးရိုး move 2ကိုယူပြီးတော့ဒီကောင်လေးကိုကျွန်တော်ပြန်ဆွဲလိုက်မယ်ဒီဘက်ဘေးကိုနည်းနည်းကားလိုက်မယ်ပေါ့နော်ပြီးကားလေးဖြစ်သွားဒီလိုပုံစံလေးရလာနိုင်မယ်ပြီးပြီဆိုရင်ဒီကောင်ကိုကျွန်တော်ကအောက်တစ်ခုထပ်ချခြင်းတာပေါ့နော်နှစ်ခုလိုချင်တာဟိုဘက်ဒီဘက်ကျွန်တော်နှစ်ခုလိုချင်တာဖြစ်တဲ့အတွက်သူ့ကို click နှိပ်မယ် click နှိပ်ပြီး right click ထဲက transform ကိုသွားမယ် transform ထဲမှာ reflect ကိုလုပ်မယ် reflect မှာကတော့ဆိုရင်သူကဒါမျိုး horizontal နဲ့ vertical နှစ်ခုရှိရပေါ့နော်ဒီမှာ review ဆိုရင်တော့တိုင်းလေးမြင်နေရလိမ့်မယ်အဲ့ဒါကိုရိုး okay ပေးလိုက်ရင်ဒီကောင်ကတစ်ခုတည်းပဲအောက်ရောက်သွားမှာ copy ဆိုတော့နှိပ်လိုက်ရင်နှစ်ခုဖြစ်ပြီးတော့ခုနကကျွန်တော်ယူထားတဲ့အနေနောက်တစ်ခုရလာမှာပဲဖြစ်ပါတယ်အဲ့ဒါဆိုဒီမှာကြည့်ပါဒီပုံစံလေးရသွားပြီပေါ့နော်ဒါဆိုရင်ဒီကောင်ကိုကျွန်တော်တို့ပြီးသွားပြီလို့ပြောလို့ရတယ်သူ့ကိုအကုန်လုံး select ဆွဲပေးလိုက်မယ်ပြီးပြီးရင် group လုပ်လိုက်မယ်ပေါ့နော် control G group လုပ်လိုက်တယ်ပြီးရင်ဒီဘက်ဘေးကိုကျွန်တော်တစ်ခုဆွဲပြီးပွားထားလိုက်မယ်ဒီကောင် group လုပ်ထားဖြစ်တဲ့အတွက်သူ့ကိုနည်းနည်းကျွန်တော်သေးလိုက်မယ်ဒီလောက်တော့ရပါလိမ့်မယ်ဒီလောက်တော့ရပြီဆိုရင်ကျွန်တော်တို့ကရပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးတွေရပြီအဲ့ဒါကိုကြိုက်တယ်လို့သေးကြိုက်တယ်လို့ချက်ဒီမှာသွားပြီးတော့ကိုကြိုက်တဲ့ပုံစံမျိုးတွေသွားလုပ်လို့ရပါတယ်ဒီမှာလည်းအဲ့တိုင်းပါပဲကျွန်တော်ဒီကောင်ဒီကနေပြီးတော့ဟိုလောက်ထားတာဖြစ်ပါတယ်ဒါဆိုရင်သူ့ရဲ့ပုံက normal ဒီတိုင်းကြီးပေါ့နော်အလွတ်ကြီးပေါ့နော်ဘာမှမပါဘူးအဲ့ဒါကိုကျွန်တော်ဒီကောင်လေးဒီမှာလာပြီးတော့ဆွဲတင်ထားတာဖြစ်ပါတယ်အဲ့လိုမျိုးလုပ်ထားတာပါနော်အဲ့တော့မိတ်ဆွေတို့လည်းဒီကောင်ကအဲ့လိုမျိုး light လုပ်ပြီး light ကျွန်တော်ပြောသလို light လုပ်ပြီးပြီဆိုရင်ဒါမျိုးရလာမှာပဲကျွန်တော်ပြထားတဲ့ပုံစံလေးတိုင်းရလာမှာပဲဖြစ်တယ်တကယ်လို့ဒီပုံစံမှာဒီလောက်ထိအရေးကကိုကကြီးလိုက်လို့
သေးကြီးတဲ့သေးတခါအရေးကဒီလိုမျိုးအရန်ကွာသွားပြီခုနကကျွန်တော်ဒီပုံစံလေးနဲ့မတူတော့ဘူးဘာညာဆိုရင်အနည်းဆုံးသူ့ကိုဘာလုပ်လို့ရလဲဆိုတော့ကျွန်တော်တို့ထုံးစံတိုင်းပဲဒီ shadow ဒီနေထားတော့ကျွန်တော်ကြိုက်ပြီဆိုရင်ဒီကောင်ကို select တစ်ချက်မှတ် group လုပ်ပြီးတော့เนาะ select တစ်ချက်မှတ်မယ်ပြီးရင် object ကိုသွားမယ် expand appearance ကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီကောင်ကကျွန်တော်တို့ဘလို့မှမပြောင်းတော့ဘူးเนาะဒီချိတ်ကဒီပုံစံတိုင်းလေးပဲသူ့ပုံစံတိုင်းလေးပဲငြိမ်နေသွားမှာဖြစ်ပါတယ်တကယ်လို့ဒါအဲ့လိုမှမဟုတ်ပါနဲ့ expand appearance မလုပ်ဘူးဆိုရင်ကျွန်တော်ပြမယ်ဒီကောင်ကိုကျွန်တော်ဆွဲပြီးတော့သေးလိုက်မယ်ဆိုရင်share တို့ဒီမှာ share တို့နဲ့ဒီကောင်နဲ့တက်စီဖြစ်သွားတာပေါ့နော်အဲ့လိုမျိုးလိုက်ပြီးတော့အရှင်ဝင်တာမျိုးတွေဖြစ်နိုင်တယ်အဲ့တော့ expand appearance လောက်ပြီးတော့လုံးလိုက်မယ်ဆိုရင်ဒီလိုမျိုးမဖြစ်တော့ပေါ့နော်ကိုကြက်တယ်လို့ခြုံလို့ချက်လို့ကြက်တယ်လို့ရသွားမှာပဲဖြစ်ပါတယ်အဲ့ဒီတော့ကျွန်တော်ဒီကနေ့လုပ်ပြကြတာ drop share တို့ပါ drop share တို့နဲ့ water drop ပါနော်အဓိကတော့သူက drop share တို့ရဲ့ transform တွေက gradient နဲ့ဘယ်လိုသုံးလဲဆိုတာလေးကိုလုပ်ပြသွားတာဖြစ်ပါတယ်အဲ့တော့အားလုံးအဆင်ပြေလိမ့်မယ်လို့ထင်ပါတယ် Illustrator ကပို့ပြီးတော့ Illustrator ကလည်းစိတ်ဝင်စားဖို့ကောင်းပါတယ် Photoshop နဲ့လုပ်ရတာအဆင်မပြေတဲ့အခါ Illustrator မှာလာပြီးလောက်ရတာပို့ပြီးတော့ကောင်းပါတယ် drawing ဆွဲတဲ့လူတွေအတွက်ကလည်း Illustrator အဆင်ပြေတယ်ပေါ့နော် Illustrator ရဲ့ Corel Draw ရဲ့better software ဖြစ်တဲ့အတွက်ဘယ်လောက်ထိပဲသေးဘယ်လောက်ထိပဲဟောဖြစ်ဒီမှာလာပြီးကြက်တယ်လို့ပုံစံမျိုး drawing ဆွဲရတာပို့ပြီးတော့ကောင်းတယ်ပေါ့နော်ပုံကောင်းလေးလိုချင်ဒီမှာလာပြီးဆွဲလို့ရပါတယ်ဟုတ်ကဲ့ဒီနေ့တော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကို like and share လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်ခင်ဗျာအပတ်စဉ်ကျွန်တော်တောက်ကြနေတိုင်းဗီဒီယို tutorial တွေကိုတင်နေအောင်ကျွန်တော်စူးစမ်းနေပါတယ်ဖွင့်ကြည့်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကျမချမ်းသာကြပါစေခင်ဗျာ